ရခိုင်နားမွတ်စလင်ကြောက်တဲ့အတိုင်ဝမ်တစ်ခုကြားလဟဇာဒါဖြစ်ရတဲ့ကျောပန်းဆော်ရွားမှုတွေလောက်ဆောင်နေကြတယ်လို့သိရပါတယ်။အရင်ကရခိုင်နားမွတ်စလင်ကြောက်တဲ့ကြားမှာအခုလိုမျိုးလောက်ဆောင်တာတည်းမရှိခဲ့ပေမဲ့လက်ရှိမှာတော့ကောင်းမွန်တဲ့ဆက်ဆံရေးတွေနဲ့အတူယုံကြည်မှုတွေကိုလည်းတည်ဆောက်ထားနိုင်ကြပြီဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်တွင်းမှာနေထိုင်သူတွေအနေနဲ့ဘာသာရေးကိုအချိန်မခံပဲအချင်းချင်းတဟဇာဒါဖြစ်ပြီးပြင်းနေဖွံ့ဖြိုးတိုးတက်ရေးကိုဆောက်ရွက်သွားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အခုလိုပူပေါင်းလှုပ်ဆောင်လာတာဖြစ်တယ်လို့ရခိုင်ပြည်ကြောင်းသားတမကကတည်တင်းနဲ့ပြန်ကြားရဲတာဝန်ခံကိုဦးသန်းနိုင်ကပြောပါတယ်လက်ရှိအာရခပြည်အခင်နေရဆိုရင်ကျွန်တော်တို့ဒီတရားစီရင်ရေးရအုပ်ချုပ်ရေးရနောက်ပြီးတော့ဒီဥပဒေပြည်ရေးတွေကကျွန်တော်တို့ဟိုမှာအဆင်မပြေဘူးဖြစ်နေတယ်အဆင်မပြေဘူးဆိုတာဒီလက်ရှိဒီအစိုးရရဲ့တရားစီရင်ရေးအုပ်ချုပ်ရေးတွေကကျွန်တော်တို့ရခိုင်ပြည်သူအတွက်တော့မကောက်ဘူးပေါ့နော်ဒါမဲ့ကျွန်တော်တို့ဒီတေဆာဝေးကာလာတစ်ခုကိုတော်တဲ့အခါကျရင်ကျွန်တော်တို့ဒီအာရခပြည်မှာရှိတဲ့ဒီကျွန်တော်တို့မြေရဲ့တဲ့ရဲ့ခမင်းရဲ့ဒိုင်းနာရဲ့နောက်မာမာဂီကမန်နောက်မွတ်စလင်တွေပေါ့နောက်ပြီးတော့ကျွန်တော်တို့ခိုင်ပြည်မှာနေတဲ့ကျွန်တော်တို့မျိုးနွယ်သူရှင်းတွေပေါ့ဒါတွေအကုန်လုံးအတူတူကအလုံးလုံးဖို့လိုတာပေါ့နော်အာဒါမှဒီကျွန်တော်တို့အာရခဒီပြည်ဟာကျွန်တော်တို့စီဘော်ရရရလူမုံရရပေါ့နော်အဖက်ဖက်ကတိုးတက်မယ်လို့ကျွန်တော်ယူဆရပေါ့နော်လက်ရှိမှာရခိုင်နဲ့မွန်စလန်ကြောက်တဲ့တွေပူပေါ်ပြီးတော့မွန်စလန်ကြောက်တဲ့တွေပညာတန်ကြားရဲ့ဘိုင်းမှာအခွင့်ရေးတွေရရှိအောင်ဆောက်ရွက်နေတာတွေရှိတယ်လို့သိရပါတယ်ကြောက်တဲ့တွေရဲ့ပူပေါ်ဆောက်ရွက်မှုတွေကြောင့်မတူကွဲပြားတဲ့အတိုင်းဝန်းတစ်ခုကြားမှာဖြစ်ပျက်နေတဲ့အရာတွေပြက်ပြင်းနေတဲ့ဆက်ဆံရေးတွေကိုပုံမောကောင်းမွန်လာအောင်ဆောက်ရွက်နိုင်ခဲ့တယ်လို့မွန်စလန်ကြောက်တဲ့တွေကပြောဆိုထားပါတယ်လက်ရှိမှာမွတ်စလင်ကြောက်သားတွေအနေနဲ့အရင်ကတည်းကပညာတန်ကြားခွင့်တွေလည်းရရှိနေကြသလိုကြောက်သားအချင်းချင်းကြားမှာလည်းရှစ်ခံရန်နေမှုတွေရှိလာခဲ့တယ်လို့မွတ်စလင်ကြောက်သားတို့ကပြောပါရယ်ကျွန်တော်တို့အဓိကလှုပ်ဆောင်ခရာဒီကြောက်သားကိစ္စကိုအဓိကထားပြီးတော့လုပ်တယ်ပေါ့နော်အဲပညာရေးကိစ္စကိုကျွန်တော်တို့အဓိကထားပြီးတော့လုပ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီ social harmony အတွက်ပေါ့နော် social harmony အတွက်လည်းကျွန်တော်တို့အဲလုပ်တာရှိပါတယ်ပေါ့နော်ဘာလို့ social harmony ကိုလုပ်လဲဆိုလို့ရှိရင် social harmony မရှိဘူးပေါ့နော်ကျွန်တော်တို့ဒီအဲရခိုင်ပြည်နေဖွံ့ဖြိုးတိုးတက်လာဖို့ဆိုတာဟိုခက်ခဲတယ်လို့ကျွန်တော်တို့အကုန်လုံးအဲဒီရခိုင်ကျောင်းသားတွေကောဒီကျွန်တော်တို့ဖက်ကဒီရိုဟင်ဂျာကျောင်းသားတွေကောပေါ့နော်အဲဒီအမြင်တွေရှိကြတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ social cohesion ဆိုတာရခိုင်ပြည်ရဲ့အတွက်မရှိမဖြစ်လို့အတဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒါကိုလည်းလုပ်တယ်ပေါ့နော်ဘယ်လိုမျိုးဘေဘာသာဖြစ်ပါစေပြည်သူလူထုတွေကကျောင်းသားတွေဖြစ်တာကြောင့်ကျောင်းသားသမဂ္ဂရဲ့တာဝန်နဲ့အညီပူပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့စစ်တေတက်ကတော်ကြောက်တာတမကကဒုဥက္ကဋ္ဌကိုထွန်းနိုင်လန်းကပြောပါတယ်။ကျွန်တော်တို့ဖြစ်ဖြစ်သူတို့ဖြစ်ဖြစ်သူတို့ရောပေါ့နော်။ကျွန်တော်တို့ရောတဲ့အင်းတွေကိုကျွန်တော်တို့ရုပ်ွက်တွေကိုသူတို့လည်းမလာတဲ့အချိန်ဖြစ်ရတယ်။ကျွန်တော်တို့လည်းသူတို့ရောတွေကိုတော့ပြီးတော့မတော်ရေးတဲ့အချိန်တွေဖြစ်ရတယ်။အခုဒီလိုမျိုးပေါင်းစည်းဆောင်ရွက်ပေါင်းစည်းရရတဲ့အခါမှာတော့ကျွန်တော်တို့ပေါ့နော်။ဟိုဟာတူဦးတူအဝင်ထွက်နေတဲ့ဟိုကောင်းဝင်စစ်စစ်တွေဖြစ်လာကြတယ်။ရခိုင်ပြည်တွင်းပြည်ကတည်းက2012ခုနှစ်ကဖြစ်ပွားခဲ့တဲ့ပဋိပက္ခတွေကြောင့်မွန်စလန်နဲ့ရခိုင်အတိုင်းဝမ်းတစ်ခုကြားမှာစိုက်အထံလွဲမှုတွေကိန်းအောင်ပြီးဆက်ဆံရေးတွေလည်းပြတ်တောက်သွားခဲ့ကမွန်စလန်တွေဟာတောလာမှုတွေကန့်သက်ခံခဲ့ရတယ်လို့လူမှုစီးပွားရေးအပါဝင်ပညာတန်ကြားမှုအပိုင်းတွေပါဆောင်ကြုံခဲ့ရတာဖြစ်ပါတယ်ရခိုင်ဒေသအတွင်းရခိုင်တပ်တော်အေကပြီးကတဲ့2020ခုနှစ်တိုက်ပွဲရပ်တန့်ခဲ့တဲ့နောက်ပိုင်းမှာရခိုင်နဲ့မွန်စလန်အတိုင်းဝမ်းကြားမှာဆက်ဆံရေးတွေကောင်းမွန်လာအောင်လှုပ်ဆောင်လာနိုင်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီနောက်ပဲနှစ်ဖက်ဆက်ဆံရေးကောင်းမွန်လာခဲ့ကမွတ်စလင်လူမျိုးတွေအနေနဲ့ရခိုင်ပြည်တွင်းကမြို့ရွာတချို့မှာတွာလာခွန့်တယ်ရရှိလာတယ်လို့လူငယ်တွေကြားမှာလည်းပူပေါင်းဆောင်ရွက်မှုတွေရှိလာနေတာလည်းဖြစ်ပါတယ်အတိုင်းဝမ်းတစ်ခုကြားကလူငယ်တွေအခုလိုပူပေါင်းဆောင်ရွက်မှုတွေရှိလာနေတာဟာကောင်းမွန်တဲ့အရာတစ်ခုဖြစ်တယ်လို့ဘူးတိတော်မြို့နယ်ဒေသခံမွတ်စလင်တဦးကပြောပါတယ်အဲဒါကတော့ကောင်းပါတယ်ဆိုတော့ကျွန်တော်တို့အတိုင်းဝမ်းမှာကပညာမိတ်တွေမြရတယ်အခုမြို့စစ်စစ်လူငယ်တွေကပညာသင်ဖို့အတွက်အခွင့်အလမ်းရှိမယ်ဆိုရင်ဒီ community နကူဂျာမာအဲ့လိုအခွင့်အမျိုးနဲ့ကျွန်တော်တို့ကတော့အများကြီးပညာရေးမှာနောက်ကျကျန်ခဲ့ပါပြီ။အဲ့ဒီအဲ့လိုမျိုးအခွင့်အင်ပေးပြီးတော့လမ်းစာဖွင့်ပေးမယ်ဆိုရင်လာမယ့် music တွေအတွက်အများကြီးကောင်းပါတယ်။အဲပညာရှိမယ်ဆိုရင်လူတွေကအမြင်ကျေလာပါမယ်။အဲ့ဒါကြတော့ဒီဘလိုကောင်းလဲအထွတ်မြတ်အမားတွေအဲ့ဒါတွေကြတော့ပြေးသွားမှာပေါ့။အဲကောင်းပါတယ်ဒါတွေကတော့ကျွန်တော်တို့အမြင်ကြတော့ဒီလိုမျိုးလုပ်သင့်ပါတယ်။အများကြီးဝိုင်းဝန်းပြီးတော့ကုလင်သင့်ပါတယ်။ရခိုင်နဲ့မွတ်စလင်ကြောက်တတ်တဲ့အနေနဲ့အတိုင်းဝမ်းတစ်ခုကြားမှာအမုန်းတရားတွေမပြန့်ပွားရင်းနဲ့ဒေသဖွံ့ဖြိုးတိုးတက်ရဲ့လုပ်ငန်းတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ပြောဆိုထားကြပါတယ်